ကဲအားလုံးပဲမင်္ဂလာပါရှင်ဒါကတော့အိတ်ဆွကြီးเนาะအားလုံးစောင့်မျှော်နေတဲ့အိတ်ဆွတီကြီးကတော့ထွက်ပေါ်လာပါပြီเนาะအရန်မိုက်ပြီးအရန်ကော်ပါတယ်မြင်တဲ့အတိုင်းပဲเนาะအရန်မိုက်ပါတယ်ကန်စကင်ရလည်းအလွန်စားကြီးပါပဲရှင်ကတ်စကင်လည်းသူနဲ့တူပါလာတာဖြစ်တယ်လို့ဒါပါချက်ကိတ်ကလည်းပြန်လာပြီဆို UC1 UC ပြန်လည်း event လည်းပြန်လာပြီသူနဲ့တူဆိုတော့အရန်မိုက်ပါတယ်เนาะရှိုးလိုက်ပါအောင်နေထားရေးတစ်ချက်လောက်တော်တော်လေးကော်ပါတယ်အလွန်စားကြီးกว่าเนาะ emote တရားစအလွန်စားကြီးกว่าရမ်းမိုက်ပါတယ်ပါချက်ကလေးရှိတယ်ကွာဘာလို့သေးလဲပေါ့เนาะ UC1 UC ပြန်ရတယ်โอเคဒါတော့ယောက်ျားလေးကြိုက်တာတင်တာအောက်ကအနှက်ရအောင်เนาะအရန်မိုက်ပါတယ်အလွန်စားကြီးโอเคဝါအဲ့လိုပဲကွာเนาะဒါအိတ်ဆွလဲလာတယ်ပါချက်ကလေးပြန်လာတာဖြစ်တယ်လို့ဒါပီယိုရာတွေလည်းတင်နိုင်ပါပြီရှင်အားပြီးတစ်တယ်ပီယိုရာလည်းချွတ်တင်နိုင်ပါပြီဒါကြောင့် UC လိုအပ်တယ်ဆိုရင်မလို့စီ Facebook ပေးရနေလာပြီးအားပေးနိုင်ပါတယ်ရှင်အားလုံးပဲ thank you ပါ